နိုင်ငံကစွမ်းအင်စီမံခန့်ခွဲမှုဆိုင်ရာလုပ်ငန်းစုဖြစ်တဲ့ ETAN နဲ့ပြည်တွင်းနည်းပညာကုမ္ပဏီမြန်မာ Green Road International MGR တို့ပူးပေါင်းပြီးပြည်တွင်းဈေးကွက်အတွင်းကိုစတင်ဝင်ရောက်လာပါပြီ။စက်တင်ဘာ16ရက်နေ့ကပူမန်ဟိုတယ်မှာပူးပေါင်းဆောင်ရွက်ရေးသဘောတူစာချုပ်ကိုလက်မှတ်ရေးထိုးခဲ့ကြပြီးပြည်တွင်းဈေးကွက်ထဲ ETAN ရဲ့စတင်ဝင်ရောက်မှုကိုကြေညာခဲ့ပါတယ်။ETAN အနေနဲ့ကစွမ်းအင်စီမံခန့်ခွဲမှုအပိုင်းလုံးဆောင်တဲ့ကုမ္ပဏီတစ်ခုဖြစ်ပါတယ်။မြန်မာနိုင်ငံရဲ့စွမ်းအင်စီမံခန့်ခွဲမှုအပိုင်းစွမ်းလိုအပ်ချက်အပိုင်းအဓိကအခြေခံဆောင်အပိုင်းတွေမှာလည်းစိန်ခေါ်မှုတွေအများပြားရှိနေပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့မိတ်ဖက်ပါတနာ MGR ကတဆင့်မြန်မာနိုင်ငံရဲ့လိုအပ်ချက်ဖြစ်တဲ့အခြေခံဆောင်အပိုင်းလိုအပ်ချက်ကိုတစ်စိမ့်တစ်ပိုင်းပံ့ပိုးပေးဖို့အခုလိုပူးပေါင်းလုပ်ဆောင်တဲ့ Beacon Hill ETAN ဟာ Data Center ကျန်းမာရေးဆော့ရှော့မှုကဏ္ဍပြည်သူများအသုံးပြုတဲ့ဝန်ဆောင်မှုလုပ်ငန်းတွေကို MGR နဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်ပါတယ်။မြန်မာပြည်ကကြတော့လေဟိုပါဝါဆပ်ပလိုက်ကလည်းနည်းနည်းဆော့တော့သူတို့ပြောသူတို့ပေါ့နော်ဟိုဒီနေမှုရှိတဲ့ခါကျတော့ဒီဒီအခုအခုအမတို့တွင်းတဲ့ product ကို300ဖြစ်ပေါ့ပါဝါဆပ်ပလိုက်ကိုလည်းသူတို့ဒီနေအောင်လုပ်ပေးနိုင်တယ်ပြီးတော့ဒီအခု drag ပြဆိုလို့ရှိရင်အမတို့ data center တိဆောက်တဲ့ခါကျတော့ဟို space လည်းတက်တာစိမ့်မယ်နောက် cooling system item ပါပြီးသားဖြစ်တဲ့တော့ကြောင့်ဒီ power supply ကိုလည်းချော့ချပေးနိုင်တယ်ဟို cost ဟို saving လည်းဖြစ်တယ်ပေါ့နော်စီမံခန့်ခွဲမှုကုမ္ပဏီ ETAN ဟာနိုင်ငံပေါင်း195နိုင်ငံမှာစွမ်းအင်နဲ့သက်ဆိုင်တဲ့ထုတ်ကုန်တွေကိုဖြန့်ဖြူးရောင်းချနေတဲ့အမေရိကန်ခြေစိုက်ကုမ္ပဏီတစ်ခုလည်းဖြစ်ပါတယ်